တရားရင်ကိုတက်တည်ကံတင်တဲ့နေရာမှာလဲအဲခုနပြောလို့ပြောစရာရှိသေးတယ်ပြောစရာရအများကြီးရှိသေးတယ်အဲ့ဒါကြီးဖတ်လာလို့ရှိရင်ပြည်သူလူထုကပို့ပြီးတော့မှစိတ်ပြတ်ဝမ်းနည်းစရာဖြစ်လာတယ်ဥပမာလဲကျွန်တော်ပြောနေတာဆောက်CCTV ရဲမှာရှိတော့ CCTV တို့ကပြောတာပေါ့နော်တကယ်ကြီး CCTV ကိုသူ့ရဲ့ DVR set ပေါ့နော် DVR set ထဲမှာရှိတော့ hard disk နဲ့ပတ်သက်ပြီးစပြောရတယ်။တော့ hard disk ကကျွန်တော်တို့ရဲ့ပညာရှင်ပြောတာအဲ့ DVR set ထဲမှာ hard disk နှလုံးစာနှစ်နေရာစာရှိရဲ့လို့ပြောတယ်။သို့တော်လည်းတစ်လုံးပဲတွေ့ရတယ်လို့ပြောတယ်။အဲ့တစ်လုံးဆိုတော့ကျွန်တော်တစ်လုံးဒီမူရင်းကနေကထည့်မထားတာဆိုလို့ရှိရင်သူကဘာလဲဆိုတော့ဒီဝက်ကိုကြက်တဲ့နေရာတွေမှာတော့အရာရှိစရာမလိုဘူးလေ။ဒါအဲ့ဒီဝက်ကိုကြက်တဲ့နေရာတွေမှာအရာလေးတွေရှိရဆိုတာမူရင်းမှာတော့တစ်လုံးရှိဟန်တူတယ်။နှလုံးလုံးရှိဟန်တူတယ်။ဒါပေမဲ့အခုတော့တစ်လုံးပဲတွေ့တယ်ပေါ့နော်။ဒီကနေစပြောမှာပေါ့။ဒါသူရဲ့ပြင်ပလက္ခဏာအနေနဲ့ကြည့်မယ်လို့ရှိတယ်။အဲ့လိုစတွေ့ရတယ်။နောက်တစ်ခုကလည်းဆိုတော့ CCTV ရဲမှာရှိသော file တွေဒီအလိုအလျောက်ပြတ်သွားနိုင်စရာတော့အကြောင်းမရှိတော့ဘူး။နော်။အလိုအလျောက်ပြတ်သွားတယ်ဆိုတာကဥပမာအဖြစ်ဟိုပြန်ပားကနေပြယောဂတစ်ခုအကြောင်းဆိုတာမျိုးကခုနဒါကတော့ဖိုင်ရဲ့သဘောတရားတော့ပြက်တော့ပြက်ကောင်းတာပေါ့ပြက်တယ်ဆိုတာဖြစ်နိုင်တယ်လေဒါပေမဲ့ဆိုလိုတာပြက်သွားတယ်ဆိုတာမျိုးကတစ်ခုမှမကြံတော့လောက်အောင်ဘာမှမရှိတော့လောက်အောင်ပြက်တော့မျိုးကကြတော့ဒါကဟိုလူလုံးမှသာလင်းပြက်တာဟုတ်လူလုံးမှပြက်တယ်ဆိုတာကမှနှစ်ပိုင်းရှိတယ်ကျွမ်းကျင်တဲ့သူလှုပ်ထတာနဲ့မကျွမ်းကျင်တဲ့သူလှုပ်ထတာဥပမာတချို့ဟာကြီးကြတော့ဒီsystem file ခေါ်တဲ့ကျွန်တော် log file ခေါ်တယ် log file ဆိုတာဒီ hard disk ထဲကိုဘယ်နေရာဝင်ကြည့်သွားတယ်ဘယ်ဖိုင်ကိုကူးသွားတယ်ဘယ်ဖိုင်ကိုဖြတ်သွားတယ်ဆိုတာမျိုး system file ပေါ့ဒီ system file ဟာတာမန်လူဝင်ကြည့်လို့မရတဲ့ file တွေပါအဲ့ဒီ file တွေပါပြတ်သွားတယ်ဆိုတော့ဒါဟာဖြတ်ထားတဲ့လို့တော့ယူဆလို့ရစရာအကြောင်းရှိတာပေါ့နော်အဲ့လိုဖြစ်တဲ့အခါကျတော့ကျွန်တော်တို့ကဒီ CCTV နဲ့ပတ်သက်ပြီးကံမှာကျွန်တော်တို့ကဟိုအယမ်းမြောင်းနေထားတာမြောင်းနေထားတယ်ဆိုတာဘာလို့လဲဆိုတော့ဒီကိစ္စဒီဟိုဒီ theme မှာဝင်သွားတော့သူတွေကိုမြင်နိုင်တဲ့တခုရီတော့တက်တဲ့ခံချက်ဖြစ်နေတာဟုတ်အဲ့တော့ဒါတွေမရှိတော့ဆိုတော့ကျွန်တော်တော်တော်ကြီးကိုစိတ်မသက်မသာဖြစ်တာပါဟုတ်ကဲ့ဒီပြင်ပအနေနဲ့ကြည့်ရဆိုတော့တရခွင်ရဲ့လုပ်ငန်းတဘာဝကိုတော့နားမလည်ဘူးပေါ့လေနားမလည်ပေနဲ့ခုနပြောသလိုအားမရဖြစ်စေတဲ့အချက်တွေတော့ရှိတာပေါ့အားမရဖြစ်တယ်ဆိုတာကအတက်တဲ့ခံတဲ့သူတွေအလုံးကတချို့ပေါ့နော်တချို့တက်တဲ့ခံတဲ့သူတွေဒီကိုဆန်းရဲဘက်ကတက်တဲ့ခံတဲ့သူတွေအလုံးကခုနပြောသလိုဒီလိုမျိုးသူမသိဘူးမကြားဘူးမမြင်ဘူးဆိုတာမျိုးပေါ့နော်အဲ့မျိုးဒါမျိုးတွေကြီးဖြည့်နေရတယ်ကတော့တော်တော်ကြီးအဆင်မပြေဘူးလို့ပြောပါမယ်နော်ဟုတ်ကဲ့ဒီ CCTV file နဲ့ပတ်သက်ပြီးကံမှာကျွန်တော်တို့ကဒီပြန်ပြီးတော့ဟို hard disk နဲ့ပြန်ဆွဲထုတ်တဲ့နေရာမှာဟို24နာရီလုံးတောက်လျှောက်တစ်ပြိုင်တည်းထဲပေါ့နော်ဒီ file ကြီးတစ်ခုလုံးထွက်လာရမယ်အစားတစ်နာရီကြာစီတစ်နာရီကြာစီတစ်နာရီကြာထွက်လာတယ်အဲ့လိုတစ်နာရီကြာစီတစ်နာရီကြာထွက်လာဆိုတာလူကနေဆွဲထုတ်မှာဖြစ်တာလေနော်အနည်းဆုံးတော့သူကပညာရှင်ပြောတော့အနည်းဆုံးတော့သူက7နာရီတစ်ဖြတ်ဖြတ်ပြီးတော့ထုတ်လို့ရှိရင်တော့မှ3ပိုင်းပဲရှိရမယ်အခုကဒီမနေ့7နာရီကနေပြီးညနေ6နာရီကျမှ5မောင်း7ဖိုင်ဖြစ်သွားတယ်24နာရီကို7ဖိုင်ထွက်တာမဟုတ်ဘူးနော်မနေ့7နာရီကနေညနေ9နာရီကျတဲ့မှာသူက5မောင်း7ဖိုင်ဖြစ်သွားတာအဲ့7ဖိုင်ဖြစ်သွားတဲ့ဂျားထဲမှာကျွန်တော်ကပြက်နေတောက်နေရတယ်အပြည့်အစုံမရှိရတယ်ဥပမာဖိုင်တစ်ခုဆက်တဲ့နေရာမှာ7မိနစ်လောက်လိုးနေရတယ်9မိနစ်လောက်လိုးနေရတယ်လည်းအများကြီးဖြစ်နေတယ်အဲ့တော့ဒီဟာကကျွန်တော်တို့ကခုနကပြောလို့ငကူကကြိုတိပြီးသားဆိုပေမဲ့လည်းသူကတရားရုံးတဲ့တေခံထွက်ချက်ကိုစောင့်ဖို့လိုနေတာပေါ့အဲ့တော့ကျွန်တော်တို့အဲ့လိုစောင့်ပြီးသွားနေတဲ့အခါကျတော့ပြည်သူလူထုကအခုမှသိရတာကျွန်တော်တို့ကသိနေရတဲ့အများကြီးကျွန်တော်တို့ကြုံနေတဲ့အခက်အခဲတွေကအများကြီးအဲ့တော့ကျွန်တော်တို့ကဒီ CCTV file နဲ့ပတ်သက်ရင်ကိုပြောစရာတွေအများကြီးရှိသေးတယ်ဒီ CCTV file နဲ့ပတ်သက်ပြီး file name ပေးတွေ file naming system တွေမှာလည်းဟိုလွဲနေတာတွေရှိသေးတယ်နောက်တစ်ခုကခုနပြောလို့တရားရင်ကိုတက်တည်ကံတင်တဲ့နေရာမှာလည်းအဲခုနပြောလို့ပြောစရာတွေရှိသေးတယ်ပြောစရာတွေအများကြီးရှိသေးတယ်အဲ့ဒါတွေဖတ်လာလို့ရှိရင်ပြည်သူလူထုကပို့ပြီးတော့မှစိတ်ပြတ်ဝမ်းနည်းစရာတွေဖြစ်လာတယ်ဥပမာလေကျွန်တော်ပြောနေတာဆောက်သွားနေတဲ့လမ်းကြောင်းကတရားစီရင်ရေးလမ်းကြောင်းဖြစ်နေရပါတော့။ဒါနဲ့ကျွန်တော်တို့မြင်နေရအမြင်ကြတော့ခုနကလိုဒီတရားခံပေါ်ရေးလမ်းကြောင်းပေါ့။ဒါကကျွန်တော်တရားခံပေါ်ရေးလမ်းကြောင်းဆိုတာကအခုတရားဆက်ဆိုထားတဲ့အောင်ကြီးကိုဒီကဟုတ်တယ်မဟုတ်ဘူးပြောတာမဟုတ်ဘူးနော်။ဒီဟာနဲ့ပတ်သက်ပြီးကမှတရားခံအစ်စ်အမှန်ဒီအောင်ကြီးဖြစ်ရင်လည်းဖြစ်မယ်၊ကျန်တဲ့သူဖြစ်ရင်လည်းဖြစ်မှာပေါ့နော်။ဒါပေမဲ့လုံလောက်သောတက်တည်ထောက်ထားမရှိဘဲနဲ့ဟိုစွဲတင်လိုက်တယ်လို့ခံစားရတယ်။အဲ့တော့လုံလောက်သောတက်တည်ထောက်ထားကိုကျွန်တော်တို့ကရှာဖွေတဲ့နေရာမှာခုနပြောတဲ့စုံစမ်းစစ်ဆေးရေးလမ်းကြောင်းကသွားရမယ်လို့ကျွန်တော်တို့ကယူဆတာကိုခုကစုံစမ်းစစ်ဆေးရေးလမ်းကြောင်းမှာနဲ့အောင်ကြီးအပြစ်ရှိတယ်ဟုတ်တယ်မဟုတ်ဘူးအောင်ကြီးအနေနဲ့လုပ်တယ်မလုပ်ဘူးဆိုတော့လမ်းကြောင်းပေါ်မှာရောက်နေဆိုတော့ကျွန်တော်တို့ကဒါနဲ့ပတ်သက်ပြီးကျွန်တော်သွားရတာတော့တော်တော်လေးအခက်အခဲရှိပါတယ်ရှိရဆိုတာကျွန်တော်တို့ကကျွန်တော်တို့ဝေဖန်နဲ့သုံးသက်တယ်မေးမြန်းနဲ့မေးခွန်းထုတ်တယ်ဆိုတာမျိုးကကြာလဲ
ကျွန်တော်တို့ကတရားစီရင်မှာကြတော့တရားရုံးများကိုမထိမဲမြင်ပြုမှုဥပဒေဆိုတာရှိသေးတာကိုဒီဥပဒေကိုကြော်မတော့အောင်ကျွန်တော်တို့ကမနေထိန်ထားဆိုတော့ကျွန်တော်တို့သိတာမှန်တယ်များလည်းပြောလို့မရဘူးဟိုကြားတာမှန်တယ်များလည်းပြောလို့မရဘူးထင်တာမှန်တယ်များလည်းပြောလို့မရဘူးအဲ့တော့ကျွန်တော်တို့ကဘာကိုပြန်ပြီးတော့စောင့်ရမယ်လဲဆိုတော့ကျွန်တော်တို့ကဒီထွက်ပေါ်လာတဲ့တသက်ကံထွက်ချက်တွေကိုပဲပြန်စောင့်ရတာဒီတသက်ကံထွက်ချက်တွေကကြာဘာလဲဆိုတော့ကြတော့တရားခွန်မှာမှတ်တမ်းတင်ထားခဲ့တော့ဟိုတသက်ကံထွက်ချက်တွေဖြစ်တယ်မှတ်တမ်းတင်ထားရဆိုတော့ကျွန်တော်တို့ပြည်သူလူထုကိုချပြခဲ့တော့တသက်ကံထွက်ချက်တွေဖြစ်တယ်ဒီတသက်ကံထွက်ချက်တွေအရသာကျွန်တော်တို့ကစကားပြောလို့ရနေဖြစ်အဲ့တော့ဒီတသက်ကံထွက်ချက်မထွက်သေးတဲ့ဟာတွေဆိုလို့ရှိရင်ကျွန်တော်တို့ကပြောလို့မရဘူးအဲ့တော့ကျွန်တော်တို့ဘာဆိုသိနေရတဲ့အများကြီးဆိုတော့ကျွန်တော်တို့တစ်စစ်ချင်းပြန်ဖော်နေရတယ်ဒီစီမီကြောင့်ညင်တယ်ဗါလို့ဆိုတော့ define ကိုဆွဲထုတ်တဲ့နေရာမှာကျွန်တော်တို့ကခုနပြောသလိုပဲ24နာရီတောက်လျှောက်ထုတ်လို့ရပါရဲ့ဒန်းနဲ့နော်အနည်းဆုံး7နာရီကြာစီ3ပိုင်းပိုင်းထုတ်လို့ရရဲ့ပါရဲ့ဒန်းနဲ့17ပိုင်းဆွဲထုတ်ထားတယ်ဒါ17ပိုင်းဆွဲထုတ်တယ်ဆိုတာထုတ်တဲ့သူပေါ်မှာလည်းမူတည်တာလေထုတ်တဲ့သူကလည်းအလကားနေဒီကနေပြီးတော့ဟို copy ထုတ်ဆိုထုတ်လို့မရဘူးထုတ်တဲ့သူကရွယ်ချက်ရှိရှိထုတ်မှသာလည်းထွက်လာနိုင်တဲ့ဟာမျိုးလေရွယ်ချက်ရှိထုတ်ဆိုတာထုတ်တဲ့သူကိုယ်တိုင်ကလည်းဒီ CCTV file နဲ့ကိုဝင်တဲ့နေရာမှာကျွန်တော်တို့က user name နဲ့ password သိမှသာလည်းဝင်ပြီးတော့ထုတ်လို့ရတာမျိုးစီစီပိုင်းတော့တွေ့တဲ့သူကခေါ်ပြီးကမှဒီလိုမျိုးဆွဲထုတ်လိုက်ဆိုတာမျိုးထုတ်လို့မရတာမျိုးမဟုတ်ဘူးပေါ့နော်နောက်တော့ CCTV ဖိုင်ပြက်တယ်ဆိုတာအစညီတိုင်းကြီးပြက်သွားလို့ရတာမျိုးမဟုတ်ဘူးသူက user name နဲ့ password နဲ့တိပြီးဝင်ပြီးကမှဖြတ်လို့ရတာမျိုးနောက်တော့ CCTV ဖိုင်ထဲမှာဝင်ပြီးတော့ဖြတ်တယ်ဆိုတာလည်းဟိုကျွန်တော်တို့ကွန်ပျူတာမှာသုံးနေကြတယ်မျိုးဘယ်နည်းနည်းကိုတဖိုင်ချင်းစီတွားပြီး delete လုပ်လို့မရဘူးဖိုင်ကြီးတစ်ခုလုံးကို format ချမှာသာလေဒီ hard disk ကြီးတစ်ခုလုံးကို format ချမှာသာလေပြက်သွားတဲ့အမျိုးဆိုတော့ဒါဒီခုနပြောလို့ဒီ CCTV ဖိုင်ကိုကိုင်ငယ်တော့ user name password တိတော့သူတယောက်ယောက်ဘယ်သူလဲလို့တော့ကျွန်တော်မပြောဘူးပေါ့နော်အဲ့တယောက်ယောက်ကလုံးမသာလေဖြစ်တဲ့ဟာမျိုးလို့တော့ကျွန်တော်တို့ကဒါယူဆလို့ရတယ်အများပြည်သူလည်းဒီလိုပဲယူဆကြတယ် IT ပညာရှင်တွေလည်းဒီလိုပဲယူဆကြတယ်ဒါပါပဲဟုတ်ကဲ့ဟုတ်ပဲတော့ကြည့်ရော်လေကုမဲတုံရှိဒီဘက်တော့ကြည့်ရော်လေကုမဲမရှိအားလုံးကဝိုင်းလင်းနေကြတယ်အားလုံးကဝိုင်းပြီးကံမှဒါကိုဖုံးကွယ်နေကြရဲဆိုလို့ရှိရင်ဒီသမီးလေးအပေါ်မှာဟိုရုံမာခဲ့တော့သူဘယ်သူလဲဆိုတာတော့မသိခွင့်မရှိဘူးဆိုလို့ရှိရင်ဒါဒီတော်တော်ကိုခံစားလို့မရတဲ့အဖြစ်ဖြစ်ပေါ့နော်အဲ့ဒါကျွန်တော်တို့ကဒီဟာနဲ့ပတ်သက်ပြီးကျွန်တော်တို့ကကုတယ်ရိုးရိုးသားသားပဲကုတယ်ရိုးသားကုတဲ့နေရာမှာတရားရေးလမ်းကြောင်းကပြီးတော့လမ်းကြောင်းတိုင်းသွားရဖြစ်တဲ့ကြောင့်အချိန်ကြီးအများကြီးကြာသွားတယ်အမှနှစ်ပတ်တစ်ခါသွားနေရမျိုးဖြစ်ဆိုတော့လေအချိန်ကြီးအများကြီးကြာအဲ့တော့ကျွန်တော်တို့အချိန်ဆွဲရလဲမဟုတ်ဘူးအခုချက်ချင်းလုပ်မယ်တရက်ချားတစ်ခါသွားမယ်ဆိုလဲသွားကျွန်တော်တို့မှာအကုန်လုံးဟိုအချက်လက်တွေအကုန်လုံးကျွန်တော်တို့မှာရှိပြီးသားတရက်ချားတစ်ခါသွားတရက်ချင်းသွားလဲရတယ်အခုချက်ချင်းသွားလဲရတယ်ကျွန်တော်တို့ကဘာမှအချိန်ဆွဲစရာလည်းမရှိဘူးဘာမှမဟုတ်တာလို့ဆရာလည်းအကြောင်းမရှိဘူးပေါ့နော်အဲ့တော့အခုပြီးရင်အခုကျင်နေတယ်အခုတရက်ခံပေါ်လာအခုကျင်နေတယ်ကျွန်တော်တို့အဲ့လိုပဲသွားနေကြတာပေါ့နော်ဘာရွယ်ချက်မှလည်းမရှိဘူးအဲ့တော့ကျွန်တော်တို့ကအများပြည်သူပြောချင်တာကျွန်တော်တို့ကဒီဟာနဲ့ပတ်သက်ပြီးတော့ဟိုသူမအေးကြပါနဲ့ပေါ့နော်သူမအေးကြနဲ့ဆိုတော့ဒီအမှုဒီဒီသမီးလေးကိစ္စတယောက်တည်းမဟုတ်တော့ပါဘူးဒီသမီးလေးတယောက်တည်းကိစ္စမဟုတ်တော့ပါဘူးတရားစီရင်ရေးကဏ္ဍရဲ့အုပ်ချုပ်ရေးကဏ္ဍရဲ့တရားဥပဒေစိုးမိုးရေးကဏ္ဍရဲ့အရေးကြီးသောအလှည့်အပြောင်းအချိုးအခွင့်အမှုတစ်ခုဖြစ်တဲ့အတွက်အားလုံးကလည်းဝိုင်းပြီးကံမှာအမှုမှန်ပေါ်မှသာလင်မိဘတိုင်းရဲ့ရင်ထဲမှာဒီကိုသားသမီးလေးတွေကိုသားသမီးလေးတွေကိုသူကစိတ်ချလက်ချအကြောင်းအနိုင်မယ်ဆိုတာမျိုးဖြစ်လာမှာဖြစ်ပါတယ်။ဟိုတရားဥပဒေစိုးမိုးရေးကိုလည်းကျွန်တော်တို့ကယုံကြည်စိတ်ချနိုင်မှာဖြစ်ပါတယ်။အဲဒါကြောင့်အားလုံးကဝိုင်းကူကြပါလို့ပဲပြောချင်ပါတယ်။